မင်္ဂလာပါရှင် TVN Channel နောက်ဆုံးရသတင်းကိုတင်ဆက်ပေးပါမယ်။ထိုင်းနဲ့ကမ္ဘောဒီးယားတို့တကြောပြန်စစ်ပြန်ဖြစ်ပြီးထိုင်းလေတပ်ကကမ္ဘောဒီးယားစစ်စခန်းကိုပေါင်းကျဲကမ္ဘောဒီးယားကလည်း BN21 ရုရှားထုတ်တုံးကြီးနဲ့ထိုင်းတပ်ကိုပြန်လဲပစ်ကန်ထိုင်းနဲ့ကမ္ဘောဒီးယားတို့နေဆက်နယ်မြေပိုင်ဆိုင်မှုညင်းပွားရကနေတကြောပြန်စစ်ပြန်ဖြစ်ပြီးထိုင်းလေတပ်ကကမ္ဘောဒီးယားစစ်စခန်းကိုပေါင်းကျဲကကမ္ဘောဒီးယားကလည်း BM21 ရုရှားထုတ်တုံးကြီးနဲ့ထိုင်းတပ်ကိုပြန်လဲပစ်ခတ်ခဲ့ကြောင်းထိုင်းသတင်းတွေကဖော်ပြပါတယ်။ယနေ့မနက်၈ နာရီဝန်းကျင်ချိန်ကစတင်ပြီးထိုင်းစစ်တပ်ကကမ္ဘောဒီးယားနယ်မြေတွင်းမှာရှိတဲ့စစ်စခန်းဖြစ်အသုံးပြုနေတဲ့ကာစီနိုရုံတစ်ခုကိုပုံကျဲချလိုက်ပြီးကမ္ဘောဒီးယားကလည်းထိုင်းဘက်ကိုတုံးကျင်းနဲ့ပြန်လည်ပစ်ခတ်ခဲ့ကြောင်းယမန်နေ့ကလည်းထိုင်းနဲ့ကမ္ဘောဒီးယားနယ်စပ်မှာပစ်ခတ်မှုဖြစ်ပွားပြီးအဆိုပါပစ်ခတ်မှုတွင်ထိုင်းစစ်သားတအုပ်သိဆောင်ကနောက်တန်ရရှိခဲ့ပါတယ်။လက်ရှိထိုင်းဝန်ကြီးချုပ်ကလည်းညင်းပွားနေတဲ့နိုင်ငံနယ်စပ်ကိုတွားရောက်မဲ့ခီးစဉ်ကိုဖျက်သိမ်းပြီးလုံခြုံရေးဆိုင်ရာရေးပေါ်စည်းဝေးခေါ်ယူနေကြောင်းထိုင်းစစ်တပ်အဆိုအရကမ္ဘောဒီးယားကလက်နက်ကြီးနဲ့အမြောက်တွေကိုနယ်စပ်ကိုရွှေ့ပြောင်းနေကထိုင်းနိုင်ငံရဲ့လုံခြုံရေးကိုချိန်ချောက်နေကြောင်းသတင်းတွေကဆိုပါတယ်။ထိုင်းစစ်ကယမန်နေ့ကတည်းကနိုင်ငံနယ်စပ်နေထိုင်တဲ့ထိုင်းပြည်သူတွေကိုပြောင်းရွှေ့ခိုင်းထားပြီးဖြစ်ပြီးနယ်စပ်တစ်လျှောက်မှာထိုင်းစစ်တပ်ကစစ်ရာကိုတိုးမြင့်ပြီးချထားကြောင်းသိရပါတယ်။ထိုင်းနဲ့ကမ္ဘောဒီးယားတို့ကနေမြေအငင်းပွားမှုတွေကြောင့်ယခုနှစ်မေလမှာပြစ်ခတ်မှုစတင်ဖြစ်ပွားပြီးဇူလိုင်လမှာယာယီပြစ်ခတ်ရစဲကအမေရိကန်အစီအစဉ်မှုနဲ့ပြစ်ခတ်ရစဲသဘောတူညီချက်လက်မှတ်ရေးထိုးခဲ့ကြတယ်။နိုင်ငံပြစ်ခတ်မှုရစဲမှုပြီး9လကျော်ကြာမှစစ်ပွဲတွေပြန်လည်စတင်လာခြင်းပဲဖြစ်ပါတယ်။ဆက်လက်ပြီးတင်ဆက်ပေးမှာကတော့မိုးမိတ်မှာစစ်ကောင်စီပုံကျဲသဖြင့်ကိုဝင်ဆောင်တဲ့ကလေးပါစတအုပ်သေးဆောင်ရှမ်းပြည်မြောက်ပိုင်းမိုးမိတ်မြို့နယ်မြစ်ဆုံရွာအနီးမှာစစ်ကောင်စီတပ်ကလင်းနဲ့ပုံကျဲသဖြင့်ကိုဝင်ဆောင်တဲ့ကလေးတွေပါရက်သားပြည်သူစတအုပ်သေးဆောင်ခဲ့ပါတယ်။ဒီဇင်ဘာလ6မိနစ်9နာရီခန့်မှာမြစ်ဆုံရွာရှိကြော်ရတနာစီဆိုင်နီကိုစစ်ကောင်စီလေးတပ်ကပုံကျဲခဲ့သဖြင့်မိုးကုတ်ဘက်ကစစ်ဆောင်လိုက်ကိုဝင်ဆောင်ဇနီးမောင်နှံနဲ့ကလေးနှစ်ဦးပေါင်းရက်သားပြည်သူစတအုပ်သေးဆောင်ခဲ့ပါတယ်။ဝိုင်တွဲရောဂျက်ဖိုက်တာနှစ်ကြိမ်လာကျဲတဲ့ကြာကိုမနှုတ်တဲ့မြေပြင်မှာတိုက်ပွဲဖြစ်မနေဘူးလို့မိုးမိတ်ဒေသခံတအုပ်ကပြောတယ်။ထို့ပြင်ဘုံတက်ကြောင်တန်ရသူ10ဦးခန့်ရှိကြောင်းလည်းသိရပါတယ်စစ်တပ်က Double Trusted လောက်တာပထမကြိမ်ကျင်းချပြီးလူတွေလူနာကောက်တာကိန်းစဲတိုင်းလောက်တဲ့ချိန်ထပ်ပြီးတိုက်ခိုက်တာဖြစ်လို့လူလူသတိထားဖို့လိုပါတယ်အခုမိုးမိတ်မြစ်ဆုံတိုက်တာဒီပုံစံမဲ့လူတို့ကိုအစုလိုက်ပြုံလိုက်တပ်ဖြတ်တဲ့ဆရာဆွေးမှုလို့စစ်ရေးကက်ခတ်တောင်းကပြောတယ်မိုးမိတ်မြို့ကို TNL ထံကနေတရုတ်အားကိုနဲ့စစ်ကောင်စီကပြန်ရပြီးနောက်ရင်းမြို့ကိုပထမဆုံးချိန်ပုံကျဲတိုက်ခိုက်ခဲ့ခြင်းပဲဖြစ်ပါတယ်လက်ရှိမှာစစ်ကောင်စီကမိုးကုံမိုးမိတ်လမ်းပိုင်းတွင်းငယ်မကြီးပင်ကျေးရွာတီစစ်ကြောင်းရောက်ရှိနေပြီးမိုးမိတ်မပိန်လမ်းပိုင်းမှာ KIA နဲ့ပူပေါင်းတပ်တွေတပ်ဆွဲထားကြောင်းသိရတယ်မြို့သားညွေဆိုရအန်ယူဂျီကမိုးကုတ်မိုးမိတ်ဒေတာစစ်စင်ရေးစေဦးစီဖွဲ့ကို2025ခုနှစ်နိုဝင်ဘာ9ရက်နေ့မှာစတင်ဖွဲ့စည်းပြီးနိုဝင်ဘာ30ရက်ကနေဒီဇင်ဘာ6ရက်အထိတပတ်တာအတွင်းတိုက်ပွဲကြီးငယ်ပေါင်း9ကြိမ်ထက်မနည်းဖြစ်ပွားခဲ့ရပြီးအရေးပါရဲသူစကန်ကုန်းတစ်ခုကိုလက်ရသိမ်းပိုက်ထားနိုင်ခဲ့ကြောင်းထုတ်ပြန်ထားပါတယ်။နောက်ဆက်အပိကြတဲ့အတွက်ထူပင်ကျေးဇူးတင်ရှိပါရရှင်။